ဆိုမာလီယာကမ်းလွန်မှာဘင်္ဂလားဒေ့ရှ်အလံတင်ထားတဲ့အီယာမကုန်တင်တင်ပေါ်တစ်စင်းကိုပင်လယ်ဓားတွေကသိမ်းယူသွားပြီးတင်ပေါ်သား23ဦးကိုပါတစားကန်အဖြစ်ဖမ်းဆီးသွားကြောင်းတင်ပေါ်ကုမ္ပဏီကမတ်လ12ရက်အင်္ဂါနေ့ကပြောပါရယ် MB Abdullah အမည်ရှိတင်ပေါ်ဟာအင်္ဂါနေ့နေ့လယ်ပိုင်းကမိုဇမ်ဘစ်မြို့တော်မာပူတိုကနေ UAE ကိုကြောင်မီးသွေးတန်ချိန် 9,500 တင်ဆောင်ပြီးခုံမောင်းနေချိန်မှာတိုက်ခိုက်ခံခဲ့ရတာဖြစ်ကြောင်းကုမ္ပဏီကပြောပါရယ်ဆိုမာလီပင်လယ်ဓားမြောက်15ရောက်အယောက်20လောက်ကတင်မောကိုပြန်ပေးဆွဲသွားတယ်လို့တင်မောပိုင်ဆိုင်တဲ့ Carbia Steel Re-Rolling Mills Company ရဲ့အမှုဆောင်ဒါရိုက်တာ Mac Haru Karen ကပြောကြားခဲ့ပါတယ်။ဆက်လီ20နဲ့ရောက်လာတဲ့တနတ်သမားတွေကတင်မောကိုအနီးကပစ်ခတ်ခဲ့ကြောင်းပြောပြခဲ့တဲ့တစားကန်ဖြစ်ဖမ်းဆီးခံလိုက်ရတဲ့တင်မောသားတဦးစီကအတန်ဖိုင်ကိုကုမ္ပဏီကထုတ်ပြန်ခဲ့ပါတယ်။တင်မောသားတွေအန်ဒီကင်းရှင်းကြောင်းနဲ့နောက်ထပ်ဆက်သွယ်လာမှာကိုစောင့်ဆိုင်းနေကြောင်းကာရင်ကပြောပါတယ်အီရန်ကျော်တော်နောက်ခံပြုဟူသီတပုံတွေရဲ့တီးကြားတိုက်ခိုက်မှုတွေအရှိန်မြင့်တက်လာမှုနဲ့အတူဒီဇင်ဘာလကလေးကဆိုမာလီယာပင်လယ်ဓားမြတွေရဲ့အိန္ဒိယသမုဒ္ဒရာအတွင်းပြန်ပေးဆွဲတိုက်ခိုက်မှုတွေပြန်လည်ဖြစ်ပွားလာမှုအပေါ်စိုးရိမ်မှုတွေမြင့်တက်လာနေပါတယ်